မိန်းကလေးတော်တော်များများအဲ့လိုတက်ထားတက်နေလို့တော့ထင်တယ်ဘာပဲဖြစ်ဘယ်နေရာတော်တော်ခုကခုခေတ်ကသိရမလားဘယ်လိုပြောမလဲအញ្ញံယောက်ျားလေးတွေကမိန်းကလေးတယောက်ကွာအဲ့လိုကိုကြည့်တဲ့ပုံကစသိရမလားအဲ့လိုစကားပြောတဲ့ခါကျလို့ရှင်နှမ်းဆတာစရည်တိတ်လှုပ်လို့ရှင်တွေကိုကပြန်လှုပ်ဘယ်လိုပြောမလဲကပြန်လှုပ်လို့ရအောင်လို့ပေါ့ကိုခက်ပြင်းများတင်ထားတာကောင်းဘလို့တင်ရလဲဆိုတမီးရဲ့အဖိုးနဲ့ပေါ့နော်ဆရာနဲ့ကတငယ်ချင်းငယ်တငယ်ချင်းငယ်တငယ်ချင်းဆိုတာအရင်တော့တမီးကအဲ့လိုကိုတိုင်းနေပါရဲ့ဝါသနာပါပါလေးအရင်တော့ကိုယ်လုံးနဲ့ကိုယ်ရှုံနေတော့အဲပပလေအငယ်နဲ့တယောက်ထက်သွားနေရပေါ့နော်ငါတငယ်ချင်းရှိရဲ့အဲ့မှာတင်ကြည့်လိုက်ပါညာဆိုတော့အဲ့ဒါမိစ္ဆာပေးနေအဲ့လိုဆရာလည်းအရန်တဘောကကိုပပလိုပဲအရန်တဘောကတမီးအားမငယ်နဲ့နော်မတမီးမေးသွားတာကပပမေးနေပြီဆိုတာအဲ့ဒါပြန်တင်မိတဲ့အစားရည်ပြီးတော့ဟုတ်ဘယ်လောက်ရှိသွားလဲ3လလောက်ပဲရှိသေးတယ်တမီးကဟိုကတပတ်မှတရက်ပဲတက်တာပြီးတော့ဒီမရဲ့အချိန်ကလည်းတိတ်မလောက်ဘူးဆိုတော့လေဆန်နေတရက်ပဲပိတ်တော့ဆန်နေအပြေးသွားပဲလာတက်တာချင်းဟုတ်အဲ့တော့လည်းဆရာလည်းတော်တော်ကြီးကိုကြိုးစားပြီးတော့တင်မိတယ်ကိုမိတာတော့ဆရာအဲ့ဘယ်လိုပြောမလဲကိုဆရာတမီးတော့စေအေးသားဘာဘာကိုတိုင်းတင်မိတေချာလေးတင်မိမယ်အခုကိုအများစိတ်ရှိတယ်မိန်းကလေးတော်တော်များများအဲ့လိုတက်ထားတက်နေလို့တော့ထင်တယ်ဘာပဲဖြစ်ဘယ်နေရာတော်တော်ခုကခုခေတ်ကသိရမလားဘယ်လိုပြောမလဲအញ្ញံယောက်ျားလေးတွေကမိန်းကလေးတယောက်ကွာအဲ့လိုကိုကြည့်တဲ့ပုံကစသိရမလားအဲ့လိုစကားပြောတဲ့ခါကျလို့ရှင်နှမ်းဆတာစရည်တိတ်လှုပ်လို့ရှင်တွေကိုကပြန်လှုပ်ဘယ်လိုပြောမလဲကပြန်လှုပ်လို့ရအောင်လို့ပေါ့ကိုခက်ပြင်းများတင်ထားတာကောင်းစစ်စင်းလှုပ်တော့မယ်ဆိုလို့ရှင်ကိုကဟိုကကိုခက်ပြင်းများတက်ထားတာပုံကောင်းတယ်ပေါ့ဘယ်လိုလေးဟိုစားဖြစ်လိုက်လို့ရှင်ဘယ်လိုကိုတက်ထားရင်တော့ပို့အဆင်ပြေတာပေါ့ဒီမှာဟိုကအဲ့လိုယောက်ျားလေးတယောက်ကလမ်းနှောက်ချက်တာပဲလို့လို့ပေါ့ရှိခဲ့ဘူးလေလက်ပါပါ냐အဲ့တော့ကိုကဘာမှမတက်ထားဘူးဘာမှမထားတော့သူ့ပြန်မလုံးတာအာနည်းနည်းပါးပါဟိုပေါ့နော်ဘင်းနာတငယ်ချင်းတွေပါစအဲ့လိုဝိုင်းလုပေးရတယ်ပေါ့လို့အဲ့လိုသူတို့ကတက်တယ်လေတော်အာပြောင်းပြောင်းဟုတ်ခုနောက်ပိုင်းကျတော့ဆရာတင်ပြီးတော့နည်းနည်းပါးပါပြန်လုံးနိုင်တယ်ဟုတ်ဆိုတော့အဓိကအဲ့လိုမျိုးခံခဲ့ရမှုတော့လေဒီလိုပြောတာလို့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ပြီလူကြီးတွေကလည်းတိတ်ပြီးစိတ်မချတာလည်းပါတော့အဲနေတတ်ထားတင်းနေပေါ့နော်ဒီပညာပေါ့နော်အဲ့လိုဘဘကလည်းအဲအဖိုးကလည်းအထားတော့အဲ့လိုဘဘကလည်းစိတ်ရှည်ပြီးတော့တင်းနေတယ်အဲ့လိုအဲ့တော့အခုတော့ကြောက်စရာမလိုတော့ကြောက်စရာမလိုပြန်ချနိုင်တယ်ဟုတ်ဒီတနက်ဟိုကဘယ်လိုပြောမလဲဟိုတိုင်းပေါ့နော်ဟိုမိကလေးတယောက်တော့တက်တက်နေလို့တော့ထင်ပါတယ်ညီမအနေနဲ့ပေါ့နော်ကို့ကမစော်ကားအောင်ပေါ့နော်ကိုကပြန်ချနိုင်အောင်ပေါ့တက်တက်နေလို့ထင်ပါတယ်ရှင့်ဟုတ်ဟုတ်ကဲ့ပါရှင့်ညီမရောညီမနာမည်ကတော့တမူးအိမ်မှာပြီးတော့ညီမကအနုပညာအခုပေါ့နော်ဖိုတိုချမ်းနေလည်းရိုက်တယ်ပြီးတော့ဇလန်းတူလေးပေါ့တော်တော်ဇလန်းတူလေးတွေလည်းရိုက်ပါလေရှင့်